မန္တလေးမှာမိငိမ့်တပ်ဖို့သွားတဲ့မိသက်ကားနှစ်စီးတိုက်မိပြီးဒဏ်ရရသွားတဲ့အရန်မိသက်တပ်ဖွဲ့ဝင်အချို့မှာအခက်အခဲတွေရှိနေတဲ့အတွက်အကူအညီတောင်းခံထားပါဗျာ။ဒီဇင်ဘာလ၈ရက်မနက်ပိုင်းက23လမ်း82လမ်းနဲ့83လမ်းကြားမှာဖြစ်ပွားခဲ့တဲ့မိလောင်မြင်ကိုသွားရင်မိသက်ကားနှစ်စီးတိုက်မိခဲ့တာဖြစ်ပါတယ်။မိသက်ရင်နှစ်စီးတိုက်မိခဲ့တဲ့အတွက်အရန်မိသက်ရဲဘော်13ဦးထိခိုက်ပြီး၄ဦးကပြင်းထန်ဒဏ်ရာရှိသွားခဲ့တာပါ။ အဲ့ဒီပြင်းထန်တဲ့ရာရှိတဲ့လေးဦးမှာခြောက်ခါ NaNyuju ဒံရံများရရှိပြီမလေးစည်းုံကြီးမှအေးပိုကုသခဲ့ရပါသေးတယ်ရရှိတဲ့ဒံရီဟာအချိန်ယူကုသရမှာဖြစ်တယ်လို့မိသားစုစာဝင့်နေ၏အခက်ခဲလေးရှိနေတဲ့အတွက်အကူအညီတောင်းခံထားပါဗယ်ဒံရံရရှိတဲ့လူငယ်အချို့ဟာနေစာအလုတမဖြစ်လောက်ကင်ကြပြီးကိုဗစ်ကာလာအလုရက်နာထားခြင်းဖြစ်လို့ဆေးကုသဖို့သရိပ်လိုအပ်နေတဲ့အတွက်အကူအညီတောင်းခံခြင်းဖြစ်တယ်လို့အောင်မြေတာဇံမြုပ်နဲ့အယံမီသက်ဒုတက်ရေးမှုဦးဝင်းဆိုင်ကပြောပါဗျာ ဒါအပြင်ပြက်စည်းသွားတဲ့မိတ္တကားနဲ့ဆီပြုတ်ပြင်ဖို့လဲငွေကြီးလိုအလျက်ရှိတယ်လို့ဆိုပါရစေ။